မလေးတိုင်းဒေသကြီးကျောက်ဆဲခရိုင်ကျောက်ဆဲမြို့နယ်ငါးစုကျေးရွာမှာ89နှစ်မြောက်ပြည်ထောင်စုနေကိုကျိုးစိုးကွန်ပျူတာအဖြစ်ငါးစုကျေးရွာကွန်ကရစ်လမ်းသစ်ဖွင့်ပွဲအခမ်းအနားကိုယနေ့နေ့ပိုင်းကအဆိုပါလမ်းသစ်မုတ်ဦးမှာကျင်းပပြုလုပ်ခဲ့ကြောင်းသိရပါတယ်။ကွန်ကရစ်လမ်းသစ်ဖွင့်ပွဲမှာမလေးတိုင်းဒေသကြီးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတိုင်းဒေသကြီးဦးစီးမှုဦးအောင်မြို့နယ်ကပြည်အောင်သူတမရမြန်မာနိုင်ငံတော်မှာကျွေးရပေါင်း 63,218 ရာရှိပြီးတက်နေပြည်သူများဆင်းဆက်မပြတ်ဖွံ့ဖြိုးတိုးတက်စေဖို့အတွက်မြားသိမ်းရောင်စီမံကိန်းကျေးရဖွံ့ဖြိုးတိုးတက်ရေးစီမံကိန်းကတ်ဖော်ဝစီမံကိန်းခင်မီစံပြကျေးရထူထောင်ရေးစီမံကိန်းတရုတ်နိုင်ငံ IBRCC နဲ့ပူးပေါင်းကကျေးရအဆင့်စည်ရမှုလျှော့ချရေးစီမံကိန်းကျေးလက်ကုန်ထုတ်လန်းတရားလုပ်ငန်းများကျေးလက်ရေးရရှိရေးလုပ်ငန်းများကျေးလက်မီလီယေးလုပ်ငန်းများကျေးလက်အင်ယာတိဆောက်ရေးလုပ်ငန်းများစတဲ့ဒေသဖွံ့ဖြိုးရေးလုပ်ငန်းများဆောင်ရွက်ပေးလျက်ရှိပါကြောင်းလုပ်ငန်းများရေရှည်တိုးတက်ရေးအတွက်ဆောင်ရွက်သွားကြရန်အမှားစကားပြောကြားခဲ့ပြီးရောက်ဆဲခရိုင်စီမံအုပ်ချုပ်ရေးအဖွဲ့ဖွဲ့ဝင်တဲ့ဒုတိယဗိုလ်မှူးကြီးဇော်နိုင်ဦးကကျေးလက်နေပြည်သူများအနေနဲ့တိုင်းပြည်ဖွံ့ဖြိုးတိုးတက်ရေးအတွက်ဆင်းဆက်မပြတ်နှစ်စဉ်အကောင်းထည်ဖော်ဆောင်ရွက်ပေးခဲ့သောလမ်းများကိုရေရှည်တည်တံ့အောင်ဝိုင်းဝန်းကူညီဆောင်ရွက်ပေးကြရန်နှင့်89နှစ်မြောက်ပြည်ထောင်စုနေကိုကျိုးစိုးကွန်ပျူတာအဖြစ်ဖွင့်လှစ်ပေးတဲ့ငါးစုကျေးရွာကွန်ကရစ်လမ်းသစ်အားနေ့စဉ်အသုံးပြုမိမော်တော်ယဉ်မော်တော်ဆိုင်ကယ်မောင်းနှင်သူများအနေနဲ့သတ်မှတ်ထားတဲ့ရင်းစည်းကမ်းလမ်းစည်းကမ်းတွေအတိုင်းအန်ရကင်းရှင်းစာမောင်းနှင်အသုံးပြုကြရေးရှင်းလင်းပြောကြားခဲ့ကြောင်းသိရပါတယ်။အဲဒီနောက်မှာတော့ကျေးရွာဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကော်မတီအဖွဲ့ဝင်ဒေါခင်သန်းနွယ်ကနန်းဖြစ်မြောက်ရေးအတွက်ဆောင်ရွက်ပေးနေသောဌာနဆိုင်ရာတာဝန်ရှိသူများနှင့်ကျေးရွာကော်မတီဝင်များပြည်သူများကိုအထူးကျေးဇူးတင်ကြောင်းနဲ့နန်းရေရှည်ကောင်းမွန်ရေးပြည်သူများအနေနဲ့ဝိုင်းဝန်းထိန်းသိမ်းဆောင်ရွက်သားမည်ဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပြီးမလေးတိုင်းဒေသကြီးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတိုင်းဒေသကြီးဦးစီးမှုဦးအောင်မျိုးလွင်ကျောက်ဆဲခရိုင်စီမံအုပ်ချုပ်ရေးအဖွဲ့အဖွဲ့ဝင်တဲ့ဒုတိယဗိုလ်မှူးကြီးဇော်နိုင်ဦးနှင့်တာဝန်ရှိသူများကဖဲချိုးဖြက်ဖွင့်လှစ်ပေးခဲ့ပြီးအမတ်တရစူပေါင်းမှတ်တမ်းတပ်ပေါ်များရိုက်ကူးခဲ့ကြောင်းနဲ့မလေးတိုင်းဒေသကြီးကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှတိုင်းဒေသကြီးဦးသီးမှုဦးအောင်မျိုးလွင်ကျောက်ဆဲခရိုင်စီမံအုပ်ချုပ်ရေးဖွဲ့ဝင်များမြို့နယ်စီမံအုပ်ချုပ်ရေးဖွဲ့ဝင်ဥက္ကရာဦးအောင်ဇဝုန်းနဲ့ဖွဲ့ဝင်များခရိုင်မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူများကျေးရွာအုပ်ချုပ်ရေးမှူးနှင့်ရမရဖာများကကွန်ကရစ်လမ်းနှင့်အားကြီးစုလေ့လာခဲ့ကြောင်းသိရပါသည်မင်္ဂလာပါရှင်ကျမကတော့ကြောက်ဆယ်မြို့နယ်ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကမြို့နယ်ဦးစီးမှုတော်မြတ်စုအောင်ဖြစ်ပါတယ်ရှင်။ကျမတို့ကျေးလက်ဦးစီးဌာနအနေနဲ့ကျေးရွာဒေသများဆင်ဆက်မပြတ်ဖွံ့ဖြိုးတိုးတက်ရေးအတွက်ဒေသဖွံ့ဖြိုးရေးလုပ်ငန်းများကိုအကောင့်ထည့်ဖို့ဆောင်ရွက်လျက်ရှိရမှာဒီ2023-24ခုနှစ်မှာကျေးရွာဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံကိန်းရမုံငွေနဲ့ကျေးရွာဆယ်ရွာမှာအကောင့်ထည့်ဖို့ဆောင်ရွက်ခဲ့ပါတယ်ရှင်။ကျေးရွာဆယ်ရွာမှာကွန်ကရစ်လမ်းခင်းခြင်းလုပ်ငန်း10ခုဆိုလာစနစ်ဖြင့်အတန်းစင်စက်တည်ဆောက်ခြင်းလုပ်ငန်း3ခုဆောင်ရွက်ခဲ့ပါတယ်ရှင်။ယခုငါးစုကျေးရွာမှာတော့ဒီနိုင်ငံတော်ထောက်ပံ့ငွေ7,150ပြည်သူ့မှထည့်ဝင်တဲ့ပစ္စည်းလုံအားငွေသားစသဖြင့်ချက်တန်းပေါင်း 23.333 တန်းဖြင့်ကျေးရွာတွင်ကွန်ကရစ်လမ်းခင်းခြင်းလုပ်ငန်း1200ပေ12ပေ6လက်မှဆိုလာစနစ်ဖြင့်အတန်းစင်စက်တည်ဆောက်ခြင်းလုပ်ငန်းများကိုဆောင်ရွက်ပေးခဲ့ပါတယ်ရှင်။ယခုလိုပဲကျမတို့ဒီကြောက်ဆယ်မြို့နယ်ရဲ့223ရွာအလုံးစဉ်စားမပြတ်ဖွံ့ဖြိုးတိုးတက်ရေးအတွက်ဒေသဖွံ့ဖြိုးရေးလုပ်ငန်းများကိုဒီပြည်သူနယ်ပူးပေါင်းပြီးအကောင့်တွေပေါ်ဆောင်ရွက်ခဲ့ပါတယ်။ကျေးရွာဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစီမံကိန်းကြောင့်နိုင်ငံတော်ဝန်ကျေးရွာများမှာကျေးရွာတွေလမ်းတွေအဆင့်တင်းမြင့်တည်လာနိုင်တယ်။တန်ရှင်းသောတောက်သုံးရေးတွေကိုအိမ်နာရရောက်ရေမီတာစနစ်ဖြင့်တက်ဆင်အသုံးပြုလာနိုင်တယ်။မြို့ပြနဲ့မခြားကျက်စစ်မီတွေကိုအသုံးပြုလာနိုင်တယ်။ဆိုလာစနစ်ဖြင့်ရေတန်းစင်စက်တည်ဆောက်များရေတန်းစင်စက်များတည်ဆောက်လာနိုင်ခြင်းစသည့်ထင်ရှားသောပြည်သူများကိုကျေးလက်နေပြည်သူများကလည်းမျက်မြင်ကိုယ်တွေ့ခံစားနေရပြီဖြစ်ပါတယ်။ဒါကြောင့်ကျေးရွာများကလည်းကိုယ်တိုင်စီမံကိန်းရေးဆွဲပြီးကိုယ်တိုင်ဆောင်ရွက်ခွင့်ရလို့ယုံကြည်မှုလည်းရရှိလာကြပါတယ်ဒီလုပ်ငန်းတွေကိုလည်းရေရှည်အသုံးပြုနိုင်အောင်ဆက်လက်ထိန်းသိမ်းတံပိုးထားပြီးတော့ဆောင်ရွက်ကြဖို့ကျမတို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနနဲ့ပြည်သူများပူးပေါင်းပြီးဆောင်ရွက်သွားကြမှာဖြစ်ပါတယ်ရှင်ကြောက်စိခရိုင်ပြန်ဆက်ကပေးဖို့တာဖြစ်ပါတယ်ရှင်